န်ကုန်မြို့ပြ area မှာတနေ့တက်တနေ့ခင်မီတိုက်တာအဆောက်အဦတွေနဲ့အထက်မြင့်အဆောက်အဦတွေပို့ပြီးတော့များလာနေပါတယ်။ဟိုဘက်မှာဆိုရင် Shangri-La Hotel, Sakura Tower အဲ့ဒါတွေနဲ့အနီးဆုံးဖြစ်တဲ့ရန်ကုန်ဘူတာကြီးအဲ့ဒီရန်ကုန်ဘူတာကြီးကိုမှီတည်ပြီးတော့ဒီမြို့ပြ area ရဲ့ဖွံ့ဖြိုးတိုးတက်မှုတွေနဲ့ဘာမှမဆိုင်တဲ့ဘဝတွေဟာတန်လန်းလေးရဲ့ဟိုဘက်တစ်ချက်မှာရှိနေပါတယ်။ဒီနေ့မှာကျွန်တော်ဆရာမြတ်တန်းတင်းရဲ့စကလုံးကိုယူသုံးပါရစေ။အဲ့ဒီနေရာကိုကျွန်တော်ဒုက္ခမြို့တော်လို့ခေါ်ပါတယ်။ကျွန်တော်တို့အဲ့ဒီဒုက္ခမြို့တော်ကိုအလဲတစ်ခေါက်လောက်သွားအောင်ဗျာ။ဟုတ်ပြီ။ဒီကောင်းနေတော့ကျွန်တော်ဒီဒုက္ခမျိုးတော်ကိုလိုက်ပြီးတော့ကျွန်တော်တို့ကိုအဖွဲကိုလိုက်ပြီးတော့ရှင်းပြမယ်လိုက်ပို့ပေးမယ်လူတယောက်ရှိတယ်အဲ့ဒါကတော့ကဗျာဆရာမောင်မိုးပွင့်ရေကြည်လို့ခေါ်တယ်ဗျအဲ့တော့သူကကျွန်တော်နဲ့ကိုဒီမှာရှင်းနေပါတယ်အခုဝင်လာဝင်ပေါက်ကဒါဘက်ကဝင်နေဝင်ပေါက်ဖြစ်မှာဩော်ဒါကျွန်တော်တို့ဟိုဘူဒာကြီးဘက်ကပတ်လာတဲ့ဒါဥပ္ပဇာလန်းဟုတ်ကဲ့ဥပ္ပဇာလန်းကနေပြီးတော့ဒါကျွန်တော်တို့သေမြူမီတာရောက်ွက်တဲ့ကိုဝင်တဲ့လမ်းပေါ့ဟုတ်ကဲ့ဒါသေးလားဗျဒီမို့ဘူဒာဒီဘက်ကဟိုဘက်ဒီဘက်ကဒါကျွန်တော်ဝင်နေမီတာဝင်နေနေကြီးပဲဝင်နေအိမ်ရလေးအိမ်လေးไอ้เอี้ยวันนั้นนี่ก็ดูๆซาวนี่บ่เปียอะล่ะเนี่ยอีนี่ไอ้ยะยะหยอกบ่เปียล่ะสายลีนี่ถั่วป่วนพี่แล้วญาติชายะจกกูแล่นช่องนี่ล่ะก็ยีเก้ติดตาอะฮ้องนี่ตะกาดิทีมาส่วนตะเบนี้บ้าแล้วสิเหมียวไอ้เหมียวโหดขวบพี่แล้วดิเหมียวบ้องหลุดท่าล่ะอกลงก็ดายีเก้ติดตาဒီရဲ့တကားတွေပဲရက်ွက်ထဲမှာကလေးတွေတော်တော်များများတွေ့ရတယ်ကတော့ကလေးအင်အားတော်ကောင်းမွန်ရတယ်ရန်ကုန်မြို့မှာရှိတဲ့ရက်ွက်တိုင်းရက်ွက်တိုင်းမှာပြိုင်မယ်ကလေးအများပြိုင်ွယ်ဆိုရင်ကျွန်တော်တို့ရက်ွက်ကနိုင်မှာဒီကလေးတွေရဲ့ပညာရေးအတွက်ကကြတော့ကလေးတွေပညာရေးအတွက်ကတော့ကျွန်တော်ဒီနားမှာမူလာတန်းကျောင်းရှိတယ်မှန်ငါးချေကပညာမူလာတန်းကျောင်းဒီရက်ွက်ထဲကကလေး280လောက်ကဒီမှာကျောင်းတက်နေတယ်။ဒီရက်ွက်ထဲကကလေးတွေရဲ့ပညာရေးကိုဒီကျောင်းကတာဝန်ယူထားတဲ့သဘောရှိတယ်။ကျွန်တော်အခုဆိုလို့ရှိရင်ရက်ွက်အတွင်းပိုင်းထဲကိုဝင်တဲ့ဝင်လာပြီပေါ့နော်။ဒါတန်းရကြီးပေါ့။တော့ချောက်တန်းရကြီးကိုဒီအခန်းလေးတွေကကျွန်တော်ဟိုဟာဆေဗီဆေဗီစီတော့ပဲကျွန်တော်ပေးထားတာကန့်ပေးထားတာ။ဩကန့်ပေးထားတော့အဲ့ဆေဗီပက်လေးမှာဟိုဟာနေလို့မရတော့ဘူးဘူးများလာဟုတ်ကဲ့ဘူးများလာတော့နေလို့မရတော့ဘယ်လိုလုပ်ရတော့ဒီမှာအပီလက်ချလို့မရဘူးဒီဘက်ကိုချလို့မရတော့မရတော့ဘူးမရတော့သူတော့အောက်မှာအခန်းလေးကြီးဖွဲ့တာဟုတ်ကဲ့အဲအဲ့လိုလေးကြီးကဈင်းပြီးနေရတယ်ဆိုတော့ဒီအပေါက်ကဒါကျွန်တော်ထင်တယ်နှစ်ပေပတ်လဲဟုတ်ကဲ့နေကောင်းတယ်နော်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဒီထဲမှာဘယ်နှယောက်နေနေလဲကျွန်တော်တို့ကမိသားစု၄ယောက်ဟုတ်လားယောက်ျားတက်ထဲမှာသူလက်ရှိ3ယောက်နေနေအော်ယောက်ျားတက်ထဲမှာဘယ်တက်ကလဲဗျဒီဘက်မော်လမြိုင်တက်ကဩဟုတ်ကဲ့ဘယ်ရလာကြလဲတောင်ဝမ်းမှာတောင်တောင်ဝမ်းမှာတောင်ကိုကျမကသမီးတယောက်သားတယောက်ကြီးတူလေးရတဲ့ဝန်ထမ်းဆိုတော့ဟုတ်ကဲ့ဝန်ထမ်းချင်းချင်းနဲ့ပဲညှိနေကြတော့ဒီမှာအောက်မှာနေတဲ့မိသားစုအခုလောဆယ်3ယောက်နေတယ်3ယောက်ရဲ့ဒါသူတို့ရဲ့အိမ်တကားဝမှာကျွန်တော်ထိုင်နေတာပါဒီအောက်ဒီမှာလူတွေရှိနေတယ်ဗျကျေးဇူးတင်ပါတယ်နော်ဟိုအင်္ဂလိပ်တွေရဲ့ဆောက်သွားတာလေးတွေကဆေဘီပက်လေရှစ်ဘီပက်လေအဲ့လိုအခန်းလေးတွေဆောက်သွားတာဝန်ထမ်းအငယ်တွေနေဖို့ပေါ့ခုတပြည့်ပြည့်နဲ့နေ့တွေကြားလာတဲ့အခါကျတော့ဝန်ထမ်းကြီးကမိသားစုကြီးများတာအဲ့တော့သူမဆန့်တော့မဆန့်တော့ဘယ်လိုတော့ရှေ့မှာနည်းနည်းလေးအပီလေးချပီးတာလက်စမီအခြေအနေကြတော့လက်စမီအခြေအနေကကျွန်တော်တို့စနစ်တင်းငွေတော့ဟို24နာရီလာပြီးတယ်အဲကျန်တဲ့ရက်တွေကတော့ကျွန်တော်တို့အဲညနေ4နာရီရနေပြီးတော့မနေ့9နာရီရောက်လာအော်ဟုတ်ကဲ့အဲ့ရေကြတော့ဘယ်ရ?အဲ့ရေကတော့ကျွန်တော်တို့ဒီမှာခုနကကျွန်တော်တို့ဟိုရှေ့မှာရေရေပုံပိုင်လေးရှိတယ်။အဲ့ရုံပုံပိုင်လေးကရေပေးထားတယ်။အဲ့ရေပေးထားတဲ့ရေကလည်းကျွန်တော်တို့အမြဲတမ်းမပေးနိုင်ဘူး။အမြဲတမ်းမပေးတော့တခါလေးညအကြမှာ
ပြရတယ်ပြီးရင်ကျွန်တော်တို့တန်းစီပြီးတော့ဝန်ထမ်းတွေကတန်းစီပြီးတော့ဟိုဘုံလေးတွေဖွက်ကလေးတွေတန်းစီပြီးနေတာဒီလိုရေကန်လေးတွေပါလောက်ထားတယ်ဆိုတာလေဟိုကရေရရလာတဲ့ဟာလေးတို့ဒီမှာပိုက်ကရေဆိုတာဒါဂျိုးပြူပိုက်ရေအဲရေပြူပိုက်ရေဒီကမိသားပြန်ဖြန့်ပေးတာဟုတ်ကဲ့ဆိုတော့အကိုတို့ရေလောက်လားမင်းကတော့မိပြန့်ကျွန်တော်လူကြီးခတ်တာတော့အမိပြန့်ရင်လူပြီးတော့ခတ်တာဘယ်အချိန်ခတ်ကြလဲအခုအချိန်နေတာခဏနေပြက်သွားမယ်ပြက်သွားမယ်ဆိုတော့သူကလာကျင်လာတယ်မလာကျင်ဘူးဩကဲ့ဆိုတော့အဲ့တော့ရေကိုကိုယ့်ဘာကိုပဲဟိုလှောင်ထားတာပေါ့ဩနေကောင်းရလားဗျရန်ကုန်ကပဲလားဒီယထာဝန်ထမ်းနေပဲလားနေထာဝန်ထမ်းနေပဲမဟုတ်ဘူးဩဩငါနေတာဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါဗျအခုကျွန်တော်တို့ဒီရက်ွက်ရဲ့ရေသိုးထုတ်မြောင်းပုံမှာရှိတဲ့သဒ္ဒါလေးတစ်ခုပေါ့ကျွန်တော်ရောက်နေတယ်။ဒီရက်ွက်ထဲမှာရေသိုးထုတ်တဲ့မြောင်းနှစ်ခုဒါဒီရက်ွက်ကိုဖြတ်ပြီးတော့စီးနေတာပေါ့။ရေသိုးထုတ်မြောင်းနှစ်ခုအတွက်ကိုသူကသဒ္ဒါလေးတွေထိုးထားတယ်ရက်ွက်ထဲမှာ။အခုဘင်းနာအခုမင်းနေရတဲ့အဲဒီဟွာလေးတွေပေါ့။အုတ်ဟွာလေးတွေပါလေကနောက်မှပြန်လှုပ်တာ။အရင်တော့ကတော့ဒီတော်တုံးနေနေပဲကြီးထားခဲ့ပြီးဟိုအင်္ဂလိပ်မင်းလက်ထဲတည်းကဒါလှုပ်ထားတာပေါ့။နှစ်တွေကြားလာတဲ့အခါကျတော့ခေါင်းကမကောအောင်ပြန်လှုပ်ပြီးမဲ့လေ။အမိုက်တွေကတိတ်ပြီးမြားလာတဲ့အတော့ကြောင့်မလို့ဟိုဒီကလိုလိုမသိတော့မသိနိုင်ဘူးပြင်းနေတာအဲ့တော့ဒီရက်ွက်တွေထဲမှာဗာပြင်းနေတော့ဒီကလာတဲ့အနံ့တိုးတွေပေါ့ရက်ွက်ကကလေးတွေမတော်မင်းကလေးတွေမှာထိကြိုက်တယ်ကလေးတွေမှာထိကြိုက်တော့ဟိုမရခဏပေါ့နော်ကျမ်းမကြီးမှာအခက်ခဲတွေဖြစ်ကြတယ်ကျွန်တော်ထင်တယ်ခွေးသေးကောင်ပုတ်ပြီးပေါ်လာတာဖြစ်မယ်ထင်တယ်ဗျဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဆိုတော့ဒီရေပုံမြောင်းထဲမှာကျွန်တော်တို့မြင်ရတာတွေကတော့တကယ်ကိုတကယ်ဒီယောဂဘုံဘွားတွေကိုထုတ်လွတ်ရာမြောင်းကြီးတစ်ခုလို့တော့မကျွန်တော်တင်စားရရမယ်ဆိုတော့နော်အနိဋ္ဌာယုံမြောင်းကြီးလို့တော့ပြောရတယ်အများသုံးတောက်ရည်တွင်ရေခတ်တာလွဲပြီးတော့လည်းဘယ်ကိစ္စမှမလုပ်အောင်ဆိုပြီးတော့ဒီမှာဆိုင်ဖို့ရေးထားတာတွေ့ရတယ်ဗျဆိုတော့တကရေတွင်ဒါပေမဲ့ရေတွင်လို့ပြောပေမဲ့ตัวเอามาจนเท่เลยลิบิตะตาเว้ยชื่อมั้ยดีเยอ่ะดาดิไดเอ็งอุเตว้าพี่รอเอ็งอุเตว้าพี่รอจุเช็ดตอกเด้โอเคอ๋อจุเช็ดตอกเด้ดีเยอยู่เว้ยบ่เนาะเอดีลิบิดีลิบิ5ใบแล้วมิ้นเนี่ยดีกันก็อเมียนั้นปิดนี่ล่ะแน่ๆไม่ปิดอูเลยขัดแต่เลยขัดတော့ไม่ปิดอูไม่ปิดอูนี่ก็ปิดเนี่ยแน่ๆซ้ายซุปิดเด้ตะเลบงก็ไม่ปิดอูตะคักเลยเช็ดตองขัดโอเคโอเคจนเราได้ด้วยอ่ะတောက်ရည်တွင်းရဲ့ကျွန်တော်ခြေလန်းဆယ်လန်းလောက်အကွာမှာဒီမှာအင်းသားတွေတွေ့ရတယ်ဗျအင်းသားအလုံးပေါင်း၄ခန်း၈ခန်းတွေ့ရတယ်အဲ့တော့ဒီဟာကဒါမိန်လာကန်ပေါ့ဒီမိန်လာကန်ကနေအကွဲချောင်းတွေကနေပေါက်ထွက်နေတဲ့ဒါမိန်လာရည်တွေပေါ့မိန်လာတွင်းရဲ့ရည်တွေပါဆိုတော့ဟိုဘက်ကတော့တောက်ရည်တွင်းရှိတာကိုတွေ့ရတယ်ဗျဆိုတော့ဒီဟာကကျမ်းမာရည်အရာတတော်ကိုစိုးရင်ရတဲ့အနေအထားကိုတွေ့ရတယ်ဗျဒါခရီးဆရာမောင်မိုးပွင့်ရေကြီးရဲ့အိမ်။သူကတော့ယထာဝန်တန်းတရားမို့လို့သူကတော့အပေါ်မှာနေတယ်။ဦးရလာလာ။လာလာလာ။လာပြီကျွန်တော်အိမ်ကနည်းနည်းကြီးနေ။နည်းနည်းရှုပ်တယ်။ဟုတ်ကဲ့ရပါလား။လာ။ကျွန်တော်ကဟောပေါ်လက်ထောက်ကြီးကြိုင်မှုပေါ့။ကြီးကြိုင်မှုဆိုကျွန်တော်ဟိုးဝါရန်လန်ကုံယုံမှာတာဝန်ကြတယ်။ကျွန်တော်ကအခုဟွာတော့ဆိုရင်နှစ်နာရီလောက်ဆိုရင်ကျွန်တော်အဂျူတီသွားတော့မှာတာဝန်ဟိုမှာသွားဆန်းဆောင်မှာ။အဲ့ရနေညအထိအောင်ဆောင်။အခုကျွန်တော်တို့အပေါ်မှာနေတဲ့လူရန်သားတလွာရှိတယ်ဝန်တန်းအောက်မှာနေတဲ့တလွာရှိတယ်ဆိုတော့ကအဲ့ဒီအောက်မှာနေတဲ့လူအင်အားနဲ့အပေါ်မှာနေတဲ့လူအင်အားဘယ်လောက်လောက်ကွာဟောင်းမှုရှိလဲအဲအတော့အပေါ်မှာနေတဲ့သူနဲ့အောက်မှာအပေါ်မှာနေတဲ့သူကတော့ပုံနေပုံများမှာပေါ့ပုံများတယ်နော်ဘာလို့သူကဝန်တန်းနေကြီးပဲနေကြတာဟုတ်ကဲ့အောက်မှာကတော့ခုနလိုပင်စင်စပြီးမှနေစရာမရှိလို့လာနေတဲ့သူတွေရှိတယ်နောက်ခုနဝန်တန်းနေရပဲသေသွားတဲ့သူတွေနောက်ဆွေမျိုးမိတ်ဆွေတွေเออไอ้หลูนี่เนี่ยลาပြီးတော့နေကြရတာမျိုးကြီးရှိတာဒီจ้างเงินเนี่ยออกมาဟုတ်တခြားတန်းရတွေဒီလိုจ้างเงินเนี่ยออกมาနေနေကြတဲ့လူတွေဘဝတွေဟုတ်ကိုအဲ့လိုမျိုးသက်ဆိုင်ရာကနေပြီးတော့ဒီစီမံချက်နဲ့ရှင်းတာမျိုးဟိုပြဿနာရှာတာမျိုးရောจုံဘူးล่ะဩအရင်ကတော့ဒီလိုပဲအဲ့ဒီจ้างเงินออกมาနေတဲ့သူတွေအဲ့လိုပေါ့ဟိုဝန်ထမ်းမဟုတ်ဘဲနဲ့ပေါ့ဝန်ထမ်းเนี่ยပတ်သက်ရပတ်သက်ရောက်နေနေကြတဲ့သူတွေတွေကနေပြဿနာတွေဖြစ်ကြတာရှိတယ်အဲ့လိုပြဿနာအကြီးအကျယ်ဖြစ်တာကြီးတယ်လူသတ်မှုတို့ခိုးမှုတို့မရိမှုတို့တော့ဖြစ်တတ်တာအဲ့လိုဖြစ်တဲ့အခါမျိုးကြာလို့ရှိရင်ကျွန်တော်တို့
di tersanya jemu wajah dia dari ekonomi sih. Kono di mana dia mana ni jawab ni, wenang luar ni jawab ni, sih, wenang ni ulah kau bi sih. Jemu asa live lo bi arah, ino susi ino baru kai kau bi lo, oh ini sih dulu live wajib sih bi arah, elu sih bi lo. Tapi ni le sih bi mana dulu a di mana dia ni bi lo. Kualu masih, dulu ada mahu orang jangbu dua gu, lalu dulu ada teman saya dua gu gu, di nama apa dulu jangwe, tuan loka ini zat awak ni jahara, so dulu dia ni kualu masih jinai, tapi nanti dulu belau so, nampi pelak phone ni mah, tuan bini jahara, elu sini dekha, kalau ni aku orang dia wala sini masih so dulu, kerja ini sekarang ni baru lama mana ramdi, pasal tu dulu je, di mana pedili yang, ngari yang, vali yang, elu ni sekarang show yang biro. Ni video ha, di mana jauh ni mah, keliru jauh tak ada lagi sih. Dulu elu dekat abian ni dulu elu sih, keliru jauh mah, mana yang upi lah. Di ke upi sih macam tu sih no, puna aku yang aku ni naga mah, dulu tu di tempoh ni yang liri ingat liri bo, lupa ni macam tu sih no, dah dulu ayam tu ni ya, dah puna puna tu dah ni. Elu tu nak terangkan mana? Di tu nyai dengar. Okay, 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 okay. Kerja saya mampu pun nak sekadar beli. Jadi tu yang ama akan lihat, jangan ama akan lihat. Mida tu, alam mau lulu ye, siapa orang ni ni lah. Jono, ayo terus kan lihat jono cek tuaji mana. Tiaga kerja saya mampu pun yang awak macam ni, akan lihat ni kat kan dia. So di tiaga akan terkang jono wenji mana. Di kan ni mah apa hati awak teh, ni ni dia. Apa, wah ni kau ni no? Kau mana? Apa di mana ni dia belau jauh dia. Ni nasi siapa? Ni nasi siapa? So. Tak yau sini dah, ni nasi lo. Tapi, ia lah tadi siapa, no, tahu lo ya walau tuat tu, tuat walau, gua panik dah mati aku. Tiap tu, panik lo le. Gua lah jenuh siapa, no, gua kadai tu panik mam lo. Kadai tu, kau apa yang orang kadai? Tengen mo, tengen lau tu si. Tengen lau si, tengen lo lu panik lo wa, belum lau nai. Belum nai. Belum usah tau ni. Tuh lo wa, tuh ni mo, no, tuh ni apa dah ni balik tak, belum usah lah. Tapi insya Allah cuma lu bawa kau ni le, buat ina saya baca lah tuh orang cuma lu sambil ni, cuma tiap hari tu lah. Kau ni kau ni ada no? Kau mana? Okay, macam mana wengi bawa? Okay, dah. Bah, lupa yang satu jalan. Kau nak apa? Tolong lupa. Tapi aku susah. Aku susah. Okay, tolong lupa. Tolong lupa. Oh, tolong lupa. Kalilin ni, di ni mah belu aja lah. Belu kan aja. Kan belu kan aja no? Minta tu ngayau. Tak terus ye. Sare. Tau dek, cek dek, jodek, ori, ni dah tu ngayau ga, di mana, di mana ini dek, terus di mana Thai ne, terus di mana sah ne, terus ni dah tu ngane, cah tua ke ni. Tu kan ni tu, siapa ni, dia tua ke ni, di, jaga gua lari sih mah. Alam ye, si jo, teh, ni alam ni ka, so ye ini sedih, abby ni, si ni aku cenderu tu ke ya, jangan awak kan jenis ni deh mah, ni ni ya, buah ni deh, pesa kan lah ya mah, jauh suh tua kan lah ya mah, tu deh, amatan so ye, toga jauh ni aku cenderu tu ke ya, cama ye, lumu ye, ni ye, thay ye, sa ye, tau ye, apa apa kan ni, ni jah ni deh, di chain ni deh bu, cenderu, hello, ke deh jah mana, cenderu, naut dah lama, so ya, so ya, so ya deh ka. Hello, sebiji. Kain dua pisang dua jam lepas surah ka. Di ni ah pisang ame ni ah terkulu lema bawa le. Jangan awal jauhin tu ba. Kan ada aku pilih ni ada lupa. Siapa balik pilih? Siapa lah?
但是我也偏偏了，偏偏了。你哪里呀？一比多，我把我账号给删掉了。都半年不走，这两差不多，他出兵去了。这个被困的伢老公能晓不晓得？老那老没修差的，哎呀，八皮路没用在这里。阿姨，这鸡阿林子路老王没给啥八皮路。洗头靠，直接看他家。你看那边骗你？你妈这么着是叫我弄的？别嘛，把你骗开的嘞，我把骗你嘞，谁把啥骗嘞？那个的妈妈偏偏的嘞，叫我呀，牛总，果然多机的路，你个对面家没，说啥？这种人啊，可把我嘛，注意啊，不要再表目，阿娘做，那个嘛，把他妈阿娘做那个了，阿富汗的是那个嘛。ကမ္ဘာကုလသမဂ္ဂအဖွဲ့တစ်ခုဖြစ်တဲ့ UNODC ရဲ့2015ခုနှစ်စစ်တမ်းတွေအရတော့မြန်မာနိုင်ငံမှာမင်းစိုက်ပျိုးဧက 33,000 ကျော်ရှိခဲ့ပါတယ်အစိုးရကနေပြီးတော့ဒီမင်းစိုက်ပျိုးမှုရော့ကြအောင်လို့မင်းစိုက်ပျိုးတဲ့တောင်သူတွေကိုအစားထိုးသင့်တဲ့နေစိုက်ပျိုးစေတာနဲ့ဘင်းငင်းတွေကိုဖျက်ဆီးတာတွေလုပ်လို့ရှိပါတယ်ဒါပေမဲ့မင်းစိုက်တောင်သူတွေကတော့ဘင်းကိုပဲဆက်ဆိုက်နေကြတော့မှာပဲဒီလိုမျိုးဘာဖြစ်လို့ဆက်ဆိုက်နေကြသလဲဆိုတာတွေကိုဒီနေ့အစီအစဉ်မှာရှုစားကြရမှာပါကျွန်တော်တို့တွေအခုဘိန်းဆိုင်တောင်သူတယောက်ရဲ့ဘိန်းငင်းတွေကိုသွားအောင်ဘိန်းဆိုင်တောင်သူတွေကသူတို့ရွာတွေနဲ့နေရနေမှာမဆိုင်ကြဘူးသူတို့တွေကရွာနဲ့အလန်းဝေးတယ်တောင်နေကြားထဲမှာတောင်ကုန်းနေပေါ်မှာစိုက်ကြတာဗျာခုလည်းရောက်တော့မလားရောက်တော့မယ်ရောက်မယ်မှာရောက်ပြီအခုဒါကရားပြည်နယ်တွေကဘင်ငင်တခင်းထဲမှာကျွန်တော်ရောက်နေရပါဒီဘင်းကြီးကတော့ဒီတောင်ဆောင်တစ်ချောက်ပဲဗျာဘာဖြစ်လို့ဘင်းဆိုင်လာလဲဗျာကျွန်တော်ဆိုင်လို့ကျွန်တော်တောက်လာစားတာမဟုတ်ဘူးကျွန်တော်မိတိုက်စုမစားဘူးနေအခက်ပညာကြီးရောကြောင်းမရွတ်တာနေကျွန်တော်ဘင်းဆိုင်ချင်းဖြစ်ပါတယ်ဒီဘင်းမင်းနေဆိုင်တာဒါတရားဝင်တွေနဲ့မလုကင်းဘူးဆိုတာရောတည်လားဘူးလေတည်တယ်ကျွန်တော်တို့တည်တယ်တော်တော်ကျွန်တော်တို့စိုက်ထားတဲ့တင်းနိုင်တွေကလည်းဟိုဈေးကွက်မရှိတော့ကျွန်တော်တို့ကဘလို့မှတော့ရောင်းလို့မရကျွန်တော်တို့မှလည်းလမ်းမဆက်တည်ရမကောင်းဘူးကောနော်ဆိုတော့ဘိန်းစိုက်တာနဲ့ဦးလေးတခြားကောက်ဘဲတင်းနိုင်တွေစိုက်တာအရင်နှီးဘလို့กว่าလဲဗျအရင်ညတော့ဘိန်းဟန်တော့ပူတော့များတယ်ဒါပေမဲ့အမြလည်းပူရတယ်တခြားကောက်ဘဲတင်းနိုင်တော့အရင်နဲ့ပူနေတယ်ဒါပေမဲ့အရင်နဲ့တည်းထက်ကိုအမြကိုမရှိတာကျွန်တော်တို့ဘိန်းကြိုက်တော့ဟိုဈေးကွက်ရှာရလည်းမလို့ဘူးအင်ကြီးကိုသူများလာဝယ်တာဟုတ်ကဲ့တော့ဦးလေးတို့အနေနဲ့ဒီဘိန်းဆိုင်တာတရားဥပဒေနဲ့မလွတ်ကင်းဘူးဆိုတာလည်းသိတယ်သိတယ်ဒါပေမဲ့ဒီဘိန်းကိုပဲပြန်ဆိုင်နေရတယ်ဒီဟာကြီးကိုတန်တရားကြီးကိုဘယ်လိုရှင်းပြင်ရမယ်လို့ထင်တယ်ဦးလေးကျွန်တော်ထင်တယ်ကျွန်တော်တို့စိုက်ထားတဲ့ဈေးနှံကိုဈေးကွက်ဖော်ပြနိုင်မယ်ဆိုရင်ကျွန်တော်တို့ကဘယ်ဟန်တော့ပတ်ပြောင်းမဲ့သဘောမျိုးရှိတယ်နောက်တစ်ခုကျွန်တော်လမ်းပါဆက်တွေရေးပေါ်တော့နည်းနည်းကောက်ကောက်မမလို့လောက်ပေးနိုင်မယ်ဆိုရင်လည်းကျွန်တော်တို့ကတော့ဟိုလုံးဝမပတ်ပြောင်းတဲ့တော်တော်လေးကြာလာမယ်လို့ကျွန်တော်ထင်တယ်အဲ့လိုမျိုးလေးတွေပေါ်တော့အဲ့တော့ဦးလေးတို့ဒီဘိန်းဆိုင်တောင်သူဘဝနဲ့လွတ်ချင်ပြီလား ကျွန်တော်တို့ကတော့လွတ်ချင်တယ်။ဘာဖြစ်လို့ဆိုရင်ကျွန်တော်တို့ဒီဘိန်းဆိုင်တဲ့ဟာမကောင်းဘူး။ကျွန်တော်နိုင်ငံမှာလည်းကျွန်တော်တို့တင်းကြားရရဆိုရင်ဟိုဒုတိယလိုက်တဲ့နိုင်ငံဆိုကျွန်တော်တို့ကလည်းပါသွားတဲ့သဘောမျိုးတိုးတော့ကျွန်တော်တို့မှမဆိုင်မဖြစ်တဲ့ဟာမျိုးဖြစ်နေတော့ကျွန်တော်တို့ကလည်းဟိုဆိုင်တဲ့သဘောမျိုးပါပဲ။ဒါပေမဲ့ကျွန်တော်တို့ဆိုင်တဲ့လေဟိုဒီလောက်ရှိကျွန်တော်တို့တိမမတိပဲကိုကျွန်တော်တိတာကဟိုကျွန်တော်စာဝတ်နေတွေ့ပဲကျွန်တော်တို့ဆိုင်သွားတာဟုတ်နော်။ဒီဘိန်းနေမဆိုင်တော့ဘူးစိုက်ခွင့်မရတော့ဘူးဆိုရင်ဦးလေးပါလောက်လုံးဝစိုက်လို့မရဘူးဆိုတာလေပြောတော့ပြောမှာပဲဒါမဲ့ကျွန်တော်တို့ကတော့ခိုးတော့စိုက်မှာပဲဘာဖြစ်လို့ဆို
อาสาทุตีนาเป็นนายมิสุยเดี๋ยวปกติคืออ่ะเป็นเลี้ยงมีแต่ต้องขี้เล็บพี่นี่มิสุยแล้วจนเราจนเราลูกกูเลยโอ้อาสาทุตีนาอยากตีเนี่ยใกล้หีเลยตีนายนี่ไปจนเราบีมใส่หัวชาตินาจนเราใส่ชาตินาเลยสิ่งก็พอไปแต่จนเราบีมใส่หัวจนเราไม่รู้จะอยู่ใส่ ทุกคนในงานนี้มาเป็นยาตรงใส่ยาติดตาเชื่อมีเนี่ยกูจะนั่งรถเอริเชื่อมีเนี่ยมาย่างนี่มาเลยที่มาชีเดเป็นใส่ตังดูเรื่อยๆตัวจังกูเชื่อมีเนี่ยเลยอะเป็นเงินตะเข้มมาย่างเนี่ยเป็นเงินเอาด้วยแต่เจ๊ยไปตังสองชั่วโมงใส่ใจเป็นเงินอยู่ มาตุ้ยเนี่ยกูจะรู้ว่าดีตองมาชี้เนี่ยน่าจะเป็นเงินที่กูตามมาแล้วจะรู้ตองไทยกูยาวไปกูดีมาดีตองสองตัวเช่าแต่เป็นแปมวุ้ยเนี่ยมีเนี่ยอะไรแบบแล้วหัวมาชี้เนี่ยตองงงเลยดีมาเลยแล้วมีอะไรกวาดดีกวาดดี มีเนี่ยเป็นสายบิวยูเราได้จ้าไปละดินี่มาซาเลยละกูเรียก ใส่ละจ่าบ่พี่ตัวเมียเลยจีโน่ก็รอดินี่มาซาเลยละจีโน่มาพัลล์ยาช่องชาวนะกูมันตารีอังกฤษสารีทีมนี่รู้นะพาพี่ลูกเป็นใครจ้ะจีโน่มีตาสีว่าเซมเปียโน่นะซาอุนีเซมเปียโน่นักเราก็ยันนี่ตามาชีเรสิควายตีเรตายไหมจีโน่ใส่ทาร์เรปยองฟูเรเลยเวลาเหลือมีชีวิตวะนะตาก้าวมาเวทแต่ไปตามมาเนี่ยลิสเอลเอาไว้ชีวิตวะนะแต่จังโอ้เป็นขี้นี่เวอากูเนี่ยรู้นะที่เป็นใส่บิวยูว่าแต่ที่ยามเมืองเนี่ยเลือกสุดที่ละ เนี่ยตีเลยเออเลยมันจะเอาหูละจะรอว่าตัวมีเลยมีทัศน์มาเซมพีนุเส้นยาวว่านะแต่กูใส่ถ้าเป็นเอกาเราชิมเองเลยที่มาอารมณ์เราเนี่ยเอกาหุ่นจีนเราชิมเลยนะตัวเองยังไม่ได้มาเข้าหูเลยที่ดังสองเดือนมาสุดท้ายพ่อเองเนี่ยมีเนี่ยเลยสรุปอะไรไม่จ่ารอดาที่อนาคตนี้มันมีเงินละไปรู้ไม่รู้มีอะไรหรือว่าอะไรที่เกิดขึ้นเชื่อเรามีว่าเนาะอนาคตเนี่ยตัวมีเลยโอ้ไปรู้พี่เอาเลยสิว่า คุณพี่ทารยามบ่เนาะตัวตอนนี้เลิกจ้างเนาะดิเดต้ามาชีเร่ปุ๊กุริยาบิคินลงมาเวอเตวิมุจอนลงไหนรอเนาะสรุปดูกูพัฒนาไปเปียชีละชีเลยคนไปเปียรึเปล่าโอ้คนไปเลยสิว่าบรรลุดูเปียลูกเพื่อที่เดียวเปียเลยดีกี่ยันเดต้าชีเร่เล่นในการเพื่อสีอาโลวะเนาะเยอะเลยยามันยังจะต้องเพื่ออาโลเลยวะเนาะอะไรอยู่คนเปียรึวะเนาะอู้มาจนรู้บิคินเทมาวันนั้นนี่ลงนี่ปัดลงสู่ลี ลาลาไปเลยยาร์บอนะดิลลาตัวมาจนรู้เปล่าเปียเลยสุดหรอคุณต้องเปียยาร์บอนะไอ้ที่คุณต้องต้องเทมาตัวรู้เป็นสังสู่หรอเนี่ยวิจารบอนะอุมาดิเพื่อสีลายวิจารดิลลาเปียดิเยล่าลายดิลลาเปียสิตาลายดิลลาเปียเราตัวรู้กุศลมาคุยเราตัวรู้เปียเนี่ยยาร์บอนะโอเคไอ้เราจะคุยจังคุยกับสายดาร์เราไม่เข้าดอกบ่แต่บอดี้นี่แบบเช่นเนี่ยโอเคสุดที่นี่เป็นยี่สิบเอาเช่นนี้เป็นลูกศิษย์เลยแบบแต่ปีตาลีตินลาลาศิษย์เปล่า ใช่ไหมใช่ไหมใช่ตัวเวทมาเตะกูอะไรไปเลยเปล่าอะไรเบนซีวะเนาะเบนซีอ่ะดีอันนี้เช็ดอะไรฮะใช่อะไรฮะวะเนาะกูไอ้ดีจะบอกว่าปงจีตัวจะปงเปล่าเราชิมละอะไรก็เราต้องใส่จัตตาเราชิมละฮัลโหลมีมังงูตัวเปล่าเราชิมละมีมังงูก็เราเตะตัวติงเคล็ดยาวะเนาะ Kerja bini tuai masih je, tahun tu ni
ဘိန်းဆိုင်တောင်သူတွေနဲ့အများနဲ့ထိတွေ့ဆက်ဆံနေတဲ့မေတ္တာဖွံ့ဖြိုးရေးဖောင်ဒေးရှင်းကတာဝန်ရှိသူတွေနဲ့ကျွန်တော်စကားနည်းနည်းပြောကြည့်ပါမယ်။ဒီကောတွေ့ရဝန်တော့ပါ။တွေ့ရတယ်ဝန်တော့ဗျ။ဟုတ်ကဲ့ဗျ။ဟုတ်ကဲ့ပါ။ဟုတ်ကဲ့ဗျ။မင်္ဂလာပါ။နေ့တတူကသူရဲ့စားကုန်နေရေးကိစ္စကတော်တော်လေးခက်ခက်ခဲဖြစ်နေတော့သူတို့ထွက်ပေါက်ရှာတဲ့အခါမှာတခြားသီးနှံတွေရှာကြည့်တဲ့အခါမှာလည်းပဲသူတို့စိုက်ပြိုးတဲ့အခါမှာလည်းပဲဈေးကွက်မရှိဘူးပါလိမ့်နော်။ဘိန်းကတော့သူတို့တက်ဈေးကွက်ပို့ပြီးတော့ခိုင်မာတယ်ဆိုတာသူတို့သိတော့သူတို့ဒီဘိန်းဆိုင်တဲ့လုပ်ငန်းကိုထပ်တလဲလဲပြန်ပြီးတော့လုဆောင်နေတာကိုတွေ့ရတာပါလေ။အဲ့တော့ဒီတန်တရာကြီးကလွတ်မြောက်အောင်မိန်းဆက်ပြုမှုတွေရော့ကြသွားအောင်အခုတို့ဘာတွေများလုပ်လို့ရနိုင်မယ်ထင်လဲ။နံပါတ်1တစ်ချက်ကတော့စစ်မှန်တဲ့ငင်းချမ်းရေးဖြစ်အောင်လုပ်ပါပြီးတော့တင်းကျလွန်းတဲ့ငွေစီဝါအထင်းချုပ်ရေးမူဝါဒတွေကိုပြန်လည်တုံ့တပ်ပြီးတော့ပြင်ဆင်ဖို့လိုမယ်လို့ကျွန်တော်ထင်တယ်။အကြောင်းမျိုးမျိုးကြောင့်ပေါ့မိန်းဆက်ရတဲ့တောင်သူငွေစီဝါရောင်းဝယ်ဖောက်ကွဲဟုတ်ကသုံးဆွဲနေရတဲ့သူတွေရဲ့ဘဝနဲ့ခံစားချက်ကိုနားလည်အောင်လုပ်ဖို့လိုမှာဒုတိယချက်တတိယချက်ကတော့ရေခမ်းမြေခမ်းနားလည်တတ်ကြွမှုပြီးတော့သူတို့ပူပေါင်းလှုပ်ဆောင်နိုင်မှုနဲ့ကိုက်ညီတဲ့ဒေတာဖွံ့ဖြိုးလုပ်ငန်းများကိုတောင်းချစ်သူများကတကယ်ပဲစီရနာဖပါနဲ့အချင်းယူပြီးတော့လှုပ်စေချင်တယ်ပေါ့လေလေးတစ်ချက်ကတော့ကျွန်တော်တို့သူတို့ရဲ့ထုတ်ကုန်တွေကိုအမှတ်ခံချက်ရှိတဲ့ဈေးကွက်ကိုပြီးတော့သူတို့ရဲ့ထုတ်ကုန်တွေကိုတောင်းဖို့မြင့်အောင်အားပေးကူညီဆောင်ရွက်ပေးစေချင်တာပေါ့လေအေးချမ်းစွာနဲ့ရည်ရှိတက်ရှင်ရတည်နိုင်ရေးနဲ့သူတို့ထုတ်လုပ်ကုန်ထုတ်ဒေတာထုတ်ကုန်များကိုထုတ်လုပ်နိုင်ဖို့အတွက်တေချာတဲ့မြေယာပိုင်ဆိုင်မှုဟောဝနီးပညာပိုင်ဆိုင်မှုပြီးတော့တေချာတဲ့အရင်းအနှီးစုဆောင်ပိုင်ဆိုင်နိုင်မှုတွေကိုကူညီဆောင်ရွက်ပေးမယ်ဆိုရင်တော့ရော့ကျနိုင်မယ်ပါလည်းပပြောင်းနိုင်မယ်လို့ကျွန်တော်ယုံကြည်ထားတယ်ဟုတ်ကဲ့ဗျာ KFB နဲ့မှာဘိန်းဆိုင်ပြိုးမှုအခြေအနေကဘယ်လိုရှိလဲဗျာဘိန်းဆိုင်ပြိုးမှုကဟောပေါ့ခါတိုင်းနဲ့နဲ့ဆိုင်တော့နည်းနည်းရော့ကျတယ်လို့ကျွန်တော်မျိုးမြင်တာပေါ့ဒါပေမဲ့ဟောပေါ့လေနော်အနည်းငယ်ပဲရော့ကျတာပေါ့အများအပြားရှိနေသေးတယ်ကျွန်တော်ခတ်မှန်းရတဲ့လောက်ကတော့ရွာပေါင်း40 50ကတော့ဒါကိုစိုက်ပြုံးနေတုံးပဲထုတ်လုံနေတုံးပဲအာကူနေရတုံးပဲလို့ကျွန်တော်မြင်တယ်အများကြီးကျေးဇူးတင်တယ်ဟုတ်ကဲ့ရဲမှုရေကျွန်တော် DVB ကရဲဝင်းသူပါဗျဟုတ်ကဲ့ဟိုဟာရဲမှုကိုလေကျွန်တော်မေးခွန်းနှစ်ခုလောက်မေးခြင်းလို့ပါအဲ့ဒီမေးခွန်းနှစ်ခုလေကျွန်တော်တို့ဒီ record လုပ်ထားပါတယ်ဟုတ်ကဲ့ရဲမှုရဲ့ဘိန်းဆက်ပြုံးမှုကြဆင်းရေးအတွက်ရဲမှုတွေဘက်ကဘာတွေများလုပ်နေတာရှိလဲဗျ။ဘိန်းဆက်ပြုံးမှုလိုက်လံဖြတ်ပြီးရကျွန်တော်တို့ဒီလုံးဝမှာ9ရက်နေ့ဒီဆိုကျွန်တော်တို့ဖြတ်ခဲ့တာ9ရက်ပေါ့9ရက်မှာကျွန်တော်တို့အစ္စာပေါင်း300ခန့်ပေါ့အဲ့ဒါကိုလိုက်လံပြီးတော့ဖြတ်ပြီးပါလေခင်ဗျာ။ကျွန်တော်တို့လိုက်လံဖြတ်ပြီးတော့စားတို့သီးခန့်အနေနဲ့ထောက်ပန်းတဲ့ဟာရှိတယ်လေဗျ။ဟုတ်ကဲ့စားတို့ထောက်ပန်းတဲ့ဟာကျွန်တော်တို့ဒီမှာဒီကြီးရအောင်စုလိုက်နှိမ့်ရှင်းသီးခန့်လေကျွန်တော်တို့ထောက်ပန်းတာရှိတယ်ဗျ။ဘိန်းဆက်တောင်သူတွေကဒါဒေသခံမှာရှိတဲ့လက်လက်ကင်အဖွဲ့တွေဖြစ်တဲ့ရဲတို့တိုင်းသားလက်နက်ကိုင်တွေစစ်တပ်တွေကိုသူတို့ပတ်စံပေးပြီးစိုက်တယ်ပြောတယ်ဗျအဲ့တော့အဲ့ဒါနဲ့ပတ်သက်လို့ရဲမှုတွေဘက်ကဗာများပြောချင်းလဲဗျမဟုတ်ပါဘူးခင်ဗျမဟုတ်ပါဘူးခင်ဗျကျွန်တော်တို့အနေနဲ့ကလိုက်လံဖြတ်စည်းခြင်းတော့မှန်တယ်အဲ့သူတို့ပြင်ပေါ်မှာဒီအခင်းတွေစိုက်ပြိုးမှုနဲ့ပတ်သက်ပြီးတော့ဒီငွေကြီးလက်ဆောင်ဘဏ္ဍာတောင်းခံနေမှရှိပါဘူးခင်ဗျဟုတ်ကဲ့ရဲမှုအဲ့တော့ကျေးဇူးများကြီးတင်ပါတယ်ဗျနော်ဟုတ်ကဲ့ဗျအခုအားလုံးတွေ့ကြရတာကတော့ကရားပြည်နယ်နဲ့ရှမ်းပြည်နယ်မှာရှိတဲ့ဘိန်းဆိုင်တောင်သူတွေရဲ့ဘဝအခြေအနေတွေပါပဲကျွန်တော်နိုင်ငံမှာကာလကြာရှည်ဖြစ်ပွားနေတဲ့ပြည်တွင်းဆရာလဲဘိန်းဆိုင်ပြုံးမှုကိုဆက်ပြီးတော့အတွန်းရှည်စင်နေတာအကြောင်းရင်းတစ်ချက်ပါပဲကျွန်တော်တို့ဒီနေ့အစီအစဉ်ကိုမြန်မာနိုင်ငံမူရင်းနေနေရတဲ့ဖွဲ့ကရဲအိုတယောက်ရဲ့စကားနဲ့အဆုံးသတ်ခွင့်ပြုပါငင်းချင်ရေးဝေးနေသမျှဘိန်းပန်းလေးမှုရင်းနေအောင်ပါပဲအစီအစဉ်ကိုအားပေးနေတဲ့သူအားလုံးကိုကျေးဇူးများတင်ပါတယ်ကျွန်တော်ရဲဝင်းသူပါ